ဝမ်းချမ်းတွေကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်းချမ်းတွေကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆွေးအနေနဲ့လာစဉ်ရတဲ့ရတွေကိုထုတ်လွှင့်ပေးလည်ရှိပါတယ်ကျွန်တော်တို့ဗမင်းနိုင်ငံရဲ့တပည့်ရင်အောင်ခင်မင်းဖြစ်ပါတယ်ဒီတစ်ပတ်ဩဂုတ်လ9ရက်ကနေပြီးတော့15ရက်နေ့အထိဗုဒ္ဓဟူးနေ့မွေးဖွားသူတွေဗုဒ္ဓဟူးသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆွေးကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့ဗုဒ္ဓဟူးနေ့မွေးဖွားသူတွေဟာကံကောင်းနေတဲ့ရက်တွေပါပဲမပြေစုံတာတွေပြေစုံလာမယ်ဖြစ်ချင်တာတွေမဟုတ်ချဖြစ်မဲ့ရက်တွေဖြစ်တယ်အဲ့တော့ဘာလေးတစ်ခုလိုချင်လဲကျွန်တော်ဖြစ်လာနိုင်မယ်ဘာလေးတစ်ခုလိုချင်လဲကျွန်တော်တို့အဆင်ပြေသွားနိုင်မယ်အဲ့တော့ခုနကပြောခဲ့လို့ပဲမပြေစုံတာတွေပြေစုံလာမယ်ဖြစ်ချင်တာတွေဖြစ်မဲ့ရက်တွေဖြစ်တဲ့အတွက်ဒီလိုရမျိုးတွေမှာတော့ပို့ပြီးတော့ဘာလေးကောင်းလဲဆိုတော့လမ်းပါတဲ့ပန်းအိုးလေးပဲတဝူပဲဖြစ်ဖြစ်ပန်းမဲ့ဖြစ်ဖြစ်လက်ဆောင်ရနိုင်မယ်လက်ဆောင်ရလာရင်တော့ဟောဗုဒ္ဓဟူးနေ့မွေးဖွားသူတွေဟာခီးဝေးကိုသွားရနိုင်မယ်အဲ့ဒီခီးတွေရတယ်ကိုယ့်အတွက်အောင်မြင်တဲ့ခီးတွေဖြစ်မယ်စိတ်ချမ်းသာတဲ့ခီးတွေဖြစ်မယ်ကိုယ့်အတွက်အကျိုးရှိမဲ့ခီးတွေဖြစ်ပါတယ်အဲ့ဒီခီးတွေရတယ်ကိုယ့်အတွက်အကျိုးပိုရှိမဲ့ခီးတွေဖြစ်တယ်အဲ့လိုမျိုးပဲကျွန်တော်တို့ငွေနဲ့ပတ်သက်တဲ့ကျွန်တော်တို့လည်းငွေတွေအရင်ဝင်ပြီးထွက်တာတွေရတယ်ထွက်နေလိမ့်မယ်ရက်တွေဖြစ်တယ်အဲ့တော့ကျွန်တော်တို့ဖန်ဆောင်နိုင်အောင်ကြိုးစားဖို့တော့လိုတယ်အခုခေတ်ငွေတွေပြောနေကငွေဝင်ချမ်းတို့အထွက်ချမ်းတဲ့ရက်တွေဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ဖန်ဆောင်နိုင်အောင်ကြိုးစားရတယ်ဆိုတော့ကိုယ့်အတွက်ပိုပြီးအကျိုးရှိတာပေါ့ငွေဝင်မဲ့ရက်တွေဖြစ်နေတာ哦အဲ့တော့ဒီလိုအချိန်မျိုးကတော့ကျွန်တော်တို့စက်ပစ္စည်းတွေဝယ်မယ်ဆိုရင်တော့ကျွန်တော်တို့တတိထားပြီးဝယ်တဲ့လေဘာလို့တတိထားပြီးဝယ်တဲ့လဲကြည့်တော့တော့အကောင်းပဲဒါမှလည်းကိုယ့်လက်ထဲရောက်မှအာကိုဝယ်တော့မှကျွန်တော်ဆက်ပစ္စည်းတွေပြက်တာမျိုးအာဈေးပုံများတာမျိုးတွေဖြစ်နေတဲ့အတွက်ဆက်ပစ္စည်းတွေဝယ်မယ်ဆိုတော့ကျွန်တော်နားလေတော့ကျန်တဲ့တူနဲ့တခြားပြပြီးတခြားညှိနှိုင်းပြီးမှဝယ်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာဗုဒ္ဓဘုရင်မွေးဖွားသူတွေအနေနဲ့ဘာရင်းနဲ့ပတ်သက်ရင်အကျိုးရှိလဲဘာရင်းနဲ့ပတ်သက်ရင်ကောင်းလဲဆိုတော့ကျွန်တော်ခုနကပြောခဲ့သူပဲခီးသွားပြီးလောရမယ့်ကိစ္စမျိုးတွေတွတ်တန်တစ်တန်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအသေးနံနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေတွတ်တန်တစ်တန်နဲ့ပတ်သက်တဲ့ကိစ္စတွေအနုပညာနဲ့ပတ်သက်တဲ့ကိစ္စတွေအလားကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဝတ်တို့ဝါတို့ရွှေတို့ရေတို့လေတို့လမ်းတို့နဲ့ပတ်သက်တဲ့ကိစ္စတွေရေရင်းရေကန်ရေပိုင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေလက်ဖက်ဆိုင်တို့လက်ဖက်ဆိုးတို့လက်ဖက်ချောက်တို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအခုကျွန်တော်ပြောတဲ့ကိစ္စအနေနဲ့ပတ်သက်ရင်တော့ဒီလိုရံမျိုးတွေမှာပို့ထူးနေမွေးဖွားသူတွေဟာတူတူကြကြအောင်မြင်အစီအပြေမဲ့ကိစ္စတွေဖြစ်ပါတယ်ကို့အတွက်အကျိုးရှိမဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကကျွန်တော်တို့အောင်မြင်အစီအပြေအကျိုးရှိပြီးတော့ဘယ်ဟာဘာရင်းနဲ့ပတ်သက်ရင်ကျွန်တော်တို့တည်ထားရလဲဆိုတော့ညီနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအမွေနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအမွေလိုပစ္စည်းမျိုးတွေပညာရေးမှန်တာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပဲလိုပြောင်းလို့မဟုတ်လို့ပွဲရုံပွဲစားနဲ့လုပ်ရမယ့်ကိစ္စမျိုးတွေကျွန်တော်ပညာရှင်လိုလုပ်ရမယ့်ကိစ္စမျိုးတွေဥပဒေလိုအုပ်ချုပ်ရေးလိုနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအိမ်ဆောင်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေအုပ်တို့အင်းတို့အေးတို့အချွေတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေအခုအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စမျိုးတွေအခုကျွန်တော်ပြောတဲ့ကိစ္စနဲ့ပတ်သက်ရင်တော့တတိထားပြီးနှုတ်ကန်ဆောင်ရတဲ့တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာပို့တခုနဲ့မွေးဖွားသူတွေဟာရောင်းကျင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ဆိုရင်ကျွန်တော်တို့ဗာလဲဆိုတော့ဘဲဥတလုံးနဲ့ပဲကျွန်တော်ဘဲဥပဲဖျက်ရမယ်ကျွန်တော်ချက်ဥတော့မရဘူးဘဲဥတလုံးနဲ့ပဲကျွန်တော်ရောင်းကျင်တဲ့ပစ္စည်းတွေကိုကျွန်တော်တို့ထိရိုက်ခေါက်ကျွန်တော်ပေါက်ပြီးမယ်ဆိုရင်အဲ့ပစ္စည်းတွေဝင်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ပို့တခုနဲ့မွေးဖွားသူတွေဟာကျန်းမာရေးနဲ့ပတ်သက်ရင်ဗာတတိထားရလဲဆိုတော့ဥကောင်းနဲ့ပတ်သက်တာအယိုးကျောင်းနဲ့ပတ်သက်တာလေးတွေကတော့တတိထားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဗုဒ္ဓဟူးနေ့မွေးဖွားသူတွေအတွက်ဒီရက်တွေတွင်မှာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့4631ဆိုတဲ့ခန်းနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်။အဲ့တော့ကျွန်တော်ခန်းနံပါတ်တွေရွေးချယ်မယ်လို့သုံးမယ်လို့ဆိုရင်အခုပြောတဲ့ခန်းနံပါတ်တွေကိုရွေးချယ်အသုံးပြုလို့ရပါတယ်။အဲ့တော့ဒီရက်တွေတွင်မှာငရေသူချစ်သူကြီးစားတွေပို့ကျွန်တော်တို့အခြေအနေနဲ့ပတ်သက်ရင်တော့ကျွန်တော်စိတ်ရေးစရာတွေကြုံမယ်။အခြေအနေနဲ့ပတ်သက်ရင်တော့နှိယာနိုင်ရမယ်အဆင်ပြေမယ်ပျော်ရွှင်ရမယ်ဝမ်းသာရမယ်တယောက်နဲ့တယောက်တဏ္ဍာမင်းမင်းနဲ့ကျွန်တော်ပြုတ်မှုဆောင်ရလို့ကောင်းတဲ့ရက်တွေဖြစ်ပြီးတော့အိမ်တော်ရှင်တွေဖို့ကြတော့ဒီလိုရံမျိုးတွေမှာစိတ်နှောက်ရှက်ဖြစ်စရာတွေကြုံတတ်တယ်။ဟာတခုနဲ့တခုဆိုပြောမရညှိမရကိုကတာဆိုသူကဒီလိုမျိုးတွေဖြစ်နေတတ်တယ်။အိမ်တော်ရှင်တွေဖို့ကတော့ညှိမရနိုင်မရရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေတင်းမှာတော့တခုလေးလူကျင်တန်းကျင်လို့ပဲဖြစ်ဖြစ်တခုလေးကိစ္စလေးထူးထူးခြားခြားအောင်မြင်နေတယ်ဆိုတော့ကျွန်တော်တို့အိမ်ဖျားမှာပဲတပီပန်းတွေလက်ဆော့ပြားချင်းကိုတော့မြတ်ကြီးကိုဝေးစားစားကတ်လို့ပြီးကျွန်တော်တို့ဆူတောင်းလိုက်ပါခင်ဗျာ။ပို့ထူးနေမွေးဖွားသူများအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။